ာတော့မတို့ဒီထိကိုင်းရှာနာတို့ဘာတို့ဒီလိုမျိုးဖျားလာဆိုလဲပူဆက်တဲ့ယောဂပဲလေအဲ့လိုမျိုးတခြားယောဂတွေဒီသွေးလွန်တုပ်ပွေးတို့ဘာတို့ယောဂမျိုးတွေကလည်းဖျားဟိုဖြစ်တဲ့မတို့အဲ့လိုမျိုးအစီအပြာပုံမှာမတို့အခုလိုဖြစ်တဲ့ဟာမျိုးတွေလောက်ပဲတိတ်ပြောပူဆက်မှုမျိုးရှိတာလေစီချိုတာနှလုံးသွေးကဆိုးတဲ့ဒိုယောဂတွေအဲ့ကြောင့်လေ့ကျင့်ခန်းပုံမှန်လုပ်ပြီးတော့အာဟာရကိုပုံမှန်စားပြီးတော့လေအစီတွေအစီစိတ်နေရှောင်ပြီးတော့စားမြရတဲ့ဓာတ်တွေငပိငချောက်တို့ဘာတို့ကိုရှောင်ရှားပြီးတော့နေရတယ်အားလုံးမင်္ဂလာပါအဲကျွန်တော်ဒီနေ့ဆွေးနွေးမယ့်အကြောင်းအရာတော့ကျွန်တော်တို့ဟိုယနေ့အချိန်မှာပေါ့နော်မြန်မာနိုင်ငံအပဝင်ကမ္ဘာနိုင်ငံတွေမှာပါအဲအထူးသတိပြုရမယ့်စိန်ခေါ်မှုတစ်ခုလို့ပြောလို့ရတယ်ကုဆတ်ချင်းခံရတဲ့မဟုတ်တော့ယောဂတွေအကြောင်းဖြစ်ပါတယ်ကုဆတ်ချင်းမခံရတဲ့ယောဂကိုကျွန်တော်တို့အတူပေါက်အဖြစ်တော့ NCD လို့ကျွန်တော်တို့ခေါ်ပါတယ်ဆိုတော့ကျွန်တော်တို့ကတော်များကဒီကုဆတ်နိုင်တဲ့ယောဂတွေပုံပါမယ်မိဘပြည်သူတွေအနေနဲ့ပို့ပြီးတော့ဟိုကြောက်ကြတယ်ပေါ့နော်အလေးထားကြတယ်ပေါ့ဆိုတော့ဥပမာအဖြစ်ကျွန်တော်တို့ဒီအသက်ရောင်တော့ဘီဘိုးလို့စီဘိုးလို့ HIV လို့အဲကျွန်တော်တို့ဒါ H1N1 လို့ဟာမျိုးပေါ့နော်ယာတိတုပ်ကွေးတွေအဲကြက်ငှက်တုပ်ကွေးစသဖြင့်ဒီလိုကူးဆက်တဲ့ယောဂတွေလောက်ကိုပဲအဲကျွန်တော်တို့တော်များများကလည်းအလေးထားမိကြပါလေအမှန်တော့ကျွန်တော်တို့ဒီမြန်မာနိုင်ငံအပါအဝင်ကမ္ဘာနိုင်ငံတွေမှာတည်ဆုံနှုံမြင့်တက်လာတဲ့ဟာတွေကဆိုလို့ရှိရင်ကူးဆက်ခြင်းမခံရတဲ့ယောဂတွေရဲ့တည်ဆုံနှုံဟာပို့ပြီးတော့မြင့်တက်လာသလိုကျွန်တော်တို့မြန်မာနိုင်ငံအပေါ်ဝင်အခြားသောနိုင်ငံတွေရဲ့ကျန်းမာရေးစရိတ်အသုံးဆွဲမှုအများဆုံးကလည်းအများဆုံးကုန်ကျနိုင်တာကလည်းဒီလိုယောဂတွေမှာလည်းဖြစ်တာပေါ့ကျွန်တော်တို့တွေ့ရှိရပါတယ်ဆိုတော့ဘာပဲဖြစ်ဖြစ်ဒီလိုယောဂတွေဖြစ်လာပြီဆိုလို့ရှိရင်လည်းကျွန်တော်တို့ဒီဥမာပြည်သူတွေမှာဖြစ်လာပြီဆိုလို့ရှိရင်ဟိုတဲ့ချက်အလုတ်ကောင်းမလုပ်နိုင်တော့ဘူးနှစ်ချက်ဝင်ဝင်နေလာမယ်သုံးချက်ဒါစီဝါရေးပါထိခိုက်လာတယ်။ဟိုတိုင်းပြည်နဲ့ချီကြီးပြောမယ်ဆိုရင်တိုင်းပြည်ရဲ့ဒီကွန်ထရိုးဆန်ရပုံပေါ်မှာတယောင်မှုရှိတာကိုကျွန်တော်တို့တွေ့ရပါတယ်။ဆိုတော့ဒီလောက်ထိကျွန်တော်တို့ကဘီယူဆိုက်ဆင်ခြင်မှုလိုပါတယ်။ဆိုတော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့ဒီ NCD နဲ့ပတ်သက်တဲ့ဟာဆိုလို့ရှိရင်ဒီယောဂါဆိုရင်ပွင့်လင်းပြောမယ်ဆိုလို့ရှိရင်ကျွန်တော်ကဟိုကာကွယ်လို့ရတဲ့အပိုင်းတွေပါ။ကာကွယ်လို့ရတဲ့အပိုင်းဆိုရင်ကျွန်တော်ကာကွယ်ထားတာအကောင်းဆုံးဖြစ်ပါတယ်။ဆိုတော့ဘာတွေလဲဆိုတော့ဒီကုဆတ်ခြင်းမခံတဲ့ယောဂတွေကဆိုလို့ရှိရင်ကျွန်တော်တို့ဒါတော်များလဲဟိုကြာဘူးနားဝလည်းရှိမှာပါဥပမာဆိုလို့ရှိရင်ကျွန်တော်နှလုံးသွေးကြောခြင်းယောဂပေါ့နော်အဲပြီးလို့ရှိရင်သွေးတို့ယောဂအဲသွေးကြိုစီးကြိုယောဂကင်ဆာယောဂနောက်အဆုတ်နဲ့အသက်ရှူလမ်းကြောင်းဆိုင်ရာယောဂတွေဆိုပြီးကျွန်တော်တို့ပြောလို့ရပါတယ်ဆိုတော့ကင်ဆာယောဂနဲ့ပတ်သက်ပြောလဲထုံကြီးလည်းကောင်းပါပဲအဲကျွန်တော်တို့ဟိုတချို့ဟာတွေဆိုရင်လည်းကာဝေလို့ရတယ်နောက်ကင်ဆာနဲ့ပတ်သက်ပြီးတော့တိဆုံလုံးတွေများလာတယ်မိဘပြည်သူတွေနဲ့လည်းကြားနေမြင်နေရတာပဲနော်သွေးတို့စသဖြင့်ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ကဟိုဘယ်လိုများကာဝေလို့ရတယ်ဆိုတော့ကာဝေလို့ရတာတွေကလည်းကျွန်တော်တို့လည်းဒါရှေ့ပိုင်းတွေမှာလည်းဒီအကြောင်းတွေထက်ခါထက်ခါပြောနေပြီးဒီနေ့လည်းဒီဟာပဲထက်ခါထက်ခါပြောမှာဖြစ်ပါတယ်ကိုယ့်ရဲ့ဒီ lifestyle လို့ခေါ်တဲ့ကိုယ့်ရဲ့နေမှုထိုင်မှုစားမှုတောက်မှုပုံစံကိုကျွန်တော်တို့သတိထားဆင်ခြင်ပြီးတော့ပြင်သင့်နဲ့ပြင်ရမှာဖြစ်ပါတယ်အဲကျွန်တော်မြန်မာလူအဖွဲ့အစည်းမှာကျွန်တော်စားတဲ့အားတွေကဆိုလို့ရှိရင်ဟိုမှာငပိငချောက်ငံပြားရဲ့အစီနှစ်တွေကျွန်တော်ကအငံနေပေါ့နော်အဲ့ဒါအရန်စားတဲ့အလေးထားတစ်ခုရှိပါတယ်ဒါကျွန်တော်မြန်မာလူအဖွဲ့အစည်းမှာပေါ့နော်ဆိုတော့အဲ့ဒါလည်းကျွန်တော်ကဟိုမစားဘူးလို့မပြောပါဘူးစားလို့ရပါတယ်တန်ဆေးလုံပြီးဆိုတဲ့အတိုင်းပဲကျွန်တော်စားလို့ရပါတယ်အဲ့ဒါမလို့ဟိုဒါလေးကိုလည်းကျွန်တော်ကျွန်တော်ဒီမြန်မာရဲ့ဟင်းနေဆိုရင်အစီတွေအရန်များတယ်စီတွေအရန်ပါမစားလို့ကောင်းတယ်ဆိုတာလည်းအဲကျွန်တော်ဟိုပေါ့နော်ဟိုဘယ်တော့မှပြောခဲ့ဘူးလို့ဆိုတာစီကိုရေချိုးတဲ့အဆင့်ထိတော့မှပေါ်တယ်ဆိုတော့ပြောခဲ့တာရှိပါတယ်ပေါ့နော်ဆိုတော့အဲ့ဒါမို့ကျွန်တော်ကဟိုအစီကလည်းစားတင်တော့တော့စားပါမယ်ဒါပေမဲ့လူလာတဲ့ပုံရင်တော့ကျွန်တော်ခန္ဓာကိုယ်လည်းဘေးဖြစ်ပါတယ်ဒါကြောင့်မို့ကျွန်တော်ကပြောမယ်ဆိုလို့ရှိရင်ဒီအစီအစိတ်များလွန်သောတကြားဓာတ်ပမာဏများလွန်သောပြီးလို့ရှိရင်ကျွန်တော်တို့ဒီအချိုဓာတ်ပေါ့နော်တကြားဓာတ်ပမာဏများလွန်ပြီးအငံဓာတ်များလွန်သောအစာတောက်တွေကိုတတိထားဆင်ခြင်ပြီးတော့ကျွန်တော်တို့စားတော့ဖို့လိုပါတယ်အာဟာရပြည့်ဝအောင်လည်းကျွန်တော်တို့စားဖို့လိုပါတယ်ပြီးလို့ရှိရင်ကျွန်တော်ယနေ့ခေတ်အရဆိုလို့ရှိရင်ဒီစိန်ခေါ်မှုပေါင်းများစွာနဲ့ရင်ဆိုင်နေစိတ်ဖိစီးမှုတွေအများများပါတယ်အဲတော့စိတ်ဖိစီးမှုတက်နိုင်တဲ့လောက်ကျွန်တော်တို့ short ချဖို့လိုပါတယ်ဟိုပြောင်းအောင်တော့ဘယ်သူမှလုပ်လို့မရပါဘူးလူတိုင်းလူတိုင်းကဒါစိတ်တော့ကဆိုတော့အများကြီးရှိတာပါပဲပြီးလို့ရှိရင်ကျွန်တော်ကဒီအေးအေးဝဝအိပ်ဖို့လိုတယ်အခုကကျွန်တော်ကဒီအေးအေးမဝရတာကြီးဖြစ်လာတယ်ဘာဖြစ်လို့ဆိုတော့ဥမာစိတ်ဖိစီးမှုများလို့အိမ်လိုတာဒီပိုင်းအဲကျွန်တော်အခုခက်ပေါ်ပေါ့တနည်းနည်းပညာခက်မှာကျွန်တော်ကဒါ smartphone တွေ internet တွေ facebook တွေတုံးတဲ့ခါကျတော့ကျွန်တော်ကအဲမအိပ်ဖြစ်ကြတော့ဘူးပေါ့နော်အေးအေးမဝရတဲ့ပြဿနာတွေရှိတယ်ပြီးလို့ရှိရင်ကျွန်တော်ကဒီဟိုစလိတ်အရက်တောက်တာလေးတဖြည်းဖြည်းနဲ့သူဒါများရတယ်ရှိပါတယ်ဆိုတော့ဒါလေးတွေကိုကျွန်တော်ကဟိုဆင်ခြင်းမယ်အဲရှော့ချမယ်ရှောင်းနိုင်နေဆိုရင်ခုနကကျွန်တော်ပြောတဲ့ကုဆတ်ခြင်းမခံရတဲ့ယောဂတွေကျွန်တော်တို့ဖြစ်ပေါ်မှုဟာယောနှဲမှာဖြစ်ပါတယ်ဒါတနည်းအားဖြင့်ဟိုကျွန်တော်က
ဟိုကျွန်တော်တို့ဒီဆရာတယောက်ပြောတူပေါ့ကျွန်တော်တို့ပါဇက်ကပဲကျွန်တော်တို့တတိထားဆင်ခြင်မှုလို့တယ်ဆိုပါဇက်ကဆိုတာကျွန်တော်ကဒီအစားအသောက်ကိုအလိုမလိုက်ဘူးပြောတာပါဆိုတော့အရင်ကြီးလိုလိုက်တဲ့ခါမှာဆိုရင်ဒါတွေကဆက်ဆက်ပြီးဖြစ်ပေါ်နိုင်ပါတယ်အဲ့တော့ကျွန်တော်ကိုယ်လေးချင်းကိုကျွန်တော်ထိမ့်မှုလို့ပါတယ်အရင်အဝမလွန်ဘူးကိုယ်လေးမများဘူးလေယူဆိုင်ဖို့လို့တယ်ကိုယ်လေးလှုပ်ရှားအားကစားလို့တနေ့ကိုအနည်းဆုံးနိုင်ဘက်လောက်ကျွန်တော်တို့လုပ်ပေးဖို့လိုပါတယ်ဟုတ်ပြီအားသာလုပ်ဖို့အချိန်မရှိဘူးဆိုရင်လေကျွန်တော်အကယ်ရုံသွားတဲ့အခါပဲဖြစ်ဖြစ်ဈေးသွားတဲ့အခါပဲလမ်းလျှောက်လို့ရတဲ့အချိန်ဆိုရင်လမ်းလျှောက်ပြပါအဲအဲ့လိုမျိုးပေါ့နော်ဒါမှမဟုတ်ကျွန်တော်ကမှဒီကျွန်တော်တို့ရုံနဲ့ကာမတ်တိုင်တွေက20လောက်ဟိုလမ်းလျှောက်ရတယ်ဆိုတော့ဒါလမ်းလျှောက်နေတစ်ခုပါပဲကောင်းပါလေအကယ်ဟိုမှတ်တိုင်နဲ့မှတ်တိုင်သုံးမှတ်တိုင်တော့ကြိုဆင်းပြီးတော့လမ်းလျှောက်သွားမယ်ဆိုတော့ဒါလှုပ်ရှားမှုတစ်ခုပါပဲအနည်းဆုံးတော့လှုပ်ရှားမှုတစ်ခုတော့ရှိနေရမယ်ဥမာဓာတ်လေကားရှိဓာတ်လေကားနဲ့မတက်ပဲကျွန်တော်လေကားတက်မယ်ဆက်တက်ဖြစ်ပေါ့ဒါလေးတွေလည်းလှုပ်ရှားမှုတစ်ခုပါပဲနောက်ဆုံးထိုင်နေတဲ့ထိုင်ကောင်မှရုံးမှာပဲဖြစ်ပေါ့ဆိုရင်လေဟို6တူကလှုပ်နေတယ်ဒါလှုပ်ရှားမှုတစ်ခုပါပဲအဲဒါလေးတွေကိုကျွန်တော်တို့ဒါသတိထားဆင်ခြင်မယ်ဆိုလို့ရှိရင်ခုနကကျွန်တော်ပြောတဲ့ကုသချင်းမခံတဲ့ယောဂတွေရဲ့ဟိုဖြစ်တာရောရောလို့အဲ့ဒီအရာတွေနောက်ဆက်တွဲစိုးကျိုးအတန်တရဖြစ်တာတွေဟောကြောက်ခဲပျက်စီးတာတွေနှလုံးထိခိုက်တာတွေလေဖြတ်တာတွေဒါတွေရဲ့ဖြစ်ပေါ်နေအောင်လေကျွန်တော်တို့ short ချသွားမှာဖြစ်ပါလေ။ဘာဖြစ်ဖြစ်ဒါကြောင့်မလို့ဒီ NCD လို့ခေါ်တဲ့ကုသချင်းမခံရောဂါနဲ့ပတ်သက်တဲ့ဘုဒ္ဓရာတွေကိုလည်းပြုဝပြည်သူတွေအနေနဲ့လေ့လာလိုက်စားသင့်ပါလေ။